တိုင်ကကြားတဲ့အသားအကိုကြိုက်တဲ့အသားဖြစ်ရမယ်အကဲမဟုတ်ရင်အကိုကပြန်ပေးတယ်အကိုစိတ်ကြိုက်အသားဖြစ်မှအကိုကယူတယ်အဲ့လိုယူပြီးရင်ကိုကိုတိုင်မဲ့လှုပ်တယ်ဒီနေ့ထိကိုတိုင်မဲ့လှုပ်တယ်ကိုတိုင်မဲ့ချက်တယ်ကိုတိုင်မဲ့နေတယ်အကုန်လုံးပေါ့နော်ကိုကိုတိုင်မဲ့အဓိကလှုပ်တယ်ဒါမှပဲအရာလက်ရမပြောင်းပါဘောနော်ဟုတ်နာမည်ကတတ်နိုင်ပါစိုင်းနာမည်ကတော့ဝက်ပင်ပေါ့နော်ဝက်ပင်ဆိုတဲ့နာမည်ကတော့ဒါသမီးလေးပေးထားတာအခုနာမည်ကဟိုတခြားလျှောက်မေးထားတာမဟုတ်ဘူးသမီးလေးကပဲအဲဖေဖေချက်တာပေါ့နော်အရန်စားလို့ကောင်းတယ်ဖေဖေကအဲ့ဒါဝက်ပင်ဖြစ်တဲ့နဲ့ဆိုပြီးတော့ပေးတဲ့အဲ့ဒီကနေစပြီးတော့ဝက်ပင်ဖြစ်သွားတာပေါ့ဘယ်လိုလုပ်မလဲဆိုတော့အခုတို့ဟိုကနေပြန်ရောက်ခါတော့လိုပဲအလုပ်တခြားဟာတွေပေါ့လျှောက်လို့တယ်ဟိုစားသောက်ဆိုင်လေးတွေဖွင့်နေဟိုဟာလေးလှုပ်လိုက်ဒီဟာလေးလှုပ်လိုက်တယ်နောက်ဆုံးကျတော့အဲ့ဒါနဲ့ဝသားတို့တို့ကျတော့ဟိုပြောမဆိုရင်ကိုကိုတိုင်လည်းကြိုက်တယ်ကြိုက်တော့ဝသားတို့ဆိုင်လင်းဖွင့်ရင်ကောင်းမယ်ဆိုပြီးတော့အဲ့လိုကနေစခဲ့တာဝသားတို့ဆိုင်လေးကိုပေါ့နော်ဟိုကြိုက်လဲကြိုက်တယ်ကိုကိုတိုင်လည်းလှုပ်တက်တယ်ပေါ့အဲ့ဒီကြောင့်ဖွင့်ဖြစ်တာပါဖွင့်တာကဘယ်လောက်ကြာပြီလဲဆိုတော့လှုပ်တာကတော့ဟို2013လောက်17အဲ့လောက်တည်းကလှုပ်တာထင်ပါတယ်ဟို10နှစ်ကျော်လောက်ကြာပြီပေါ့နော်ဒါပေမဲ့အရင်တော့လူမသိဘူးပေါ့အခုမှသာတိလာတာပေါ့နော်အရင်တော့နည်းနည်းလှုပ်လာတာဆိုဟုတ်လူတွေစတိလာတာတော့ပထမကိုဗစ်မှာစတိလာပထမကိုဗစ်မှာအကိုတို့ဒီကျွန်တော်အကိုတို့မြောက်တကုံဒီစွိုင်းရင်ပေါ့နော်စွိုင်းရင်မှတိုင်မှာအကိုလမ်းမေးမှာဆိုင်လေးဖွင့်ဖွင့်တော့ကိုဗစ်ဖြစ်ကောကိုဗစ်ဖြစ်တော့ရောင်းဖို့ဆိုင်လမ်းပိတ်လိုက်ရတယ်ပိတ်ပြီးတော့အဲ့ဒါနဲ့အကိုကလိုင်းမောင်ကအဲတငယ်ချင်းတယောက်အတိတယောက်ပေါ့နော်လိုင်းမောင်မှာရောင်းကြည့်ပါလားခွာရတယ်မင်းဘာဖြစ်တယ်ညာပြီးတော့အကိုအဲ့ဒီလိုင်းမောင်မှာဆာရောင်းတယ်ရောင်းတော့အဲ့ဒီမှာကန်တရားကောင်းကျင်လို့လာမိမှားကြတယ်ရန်ကုန်တမျိုးလုံးကနေပတ်မှားကြတယ်ဟာမှားတော့ဒေလီခိုင်းဆိုလည်းအများကြီးဒီကနေလည်းပို့ရတာအများကြီးဆိုတော့အဲ့ဒီကနေစပြီးတော့လူတွေကတိသွားတိပြီးတော့ကိုဒီကိုဗစ်ချင်းနေလည်းကောင်းလာရောအလူတဲ့ဆိုင်မမာလဲဆိုင်မမာဆိုအကိုတော့ဘာဖွင့်ရသေးဘူးအဲ့ဒါနဲ့ဘသူပါဘူးလို့လမ်းမပြောင်ဖွင့်တော့အိမ်မှာဖွင့်မယ်ဆိုပြီးတော့ဖွင့်လိုက်တာအဲ့ဒီကနေပြီးတော့လူတွေအဲ့ဒီကနေစသိတာပေါ့နော်ပထမကိုဗစ်မှာနာမည်စကြီးတာပေါ့နော်ပြောမယ်ဆိုရင်ဟုတ်ပျော်တာပေါ့နော်ဟိုကိုအတိမတ်ပြုပေးတာပေါ့နော်ဒီစားသုံးသူတွေကဟိုဘယ်လိုဖြစ်ပျော်တာပေါ့စားသုံးသူတွေအတိမတ်ပြုမှာပဲဒီဆိုင်ရဲ့နာမည်ကဆိုင်ကလူဆိုတာနာမည်ကြီးတယ်ဆိုတော့အဲ့ဒါစားသုံးသူတွေအတိမတ်ပြုလို့နာမည်ကြီးရတာပေါ့နော်အဲ့စားသုံးသူတွေရောလဲကျေးဇူးတင်တယ်အဲ့လိုအကြောင်းဝတ်သားနဲ့ပတ်သက်တာတော့ဟိုအဆုံဆုံးလင်းလင်းရတယ်အကိုဆိုင်မှာဒီလိုပြောနာမည်ကြီးတာဆိုရင်အဲ့လိုနှုံသားခင်တို့အဲ့တုံးတဲ့သားခင်တို့ပြီးတော့အုံနောက်ဦးပဲတို့အဲ့အသားဦးတို့အဲ့လိုအစုံပေါ့အဲ့ရတယ်ဝက်စပြုတ်တွေရတယ်တခြားဝက်သားနဲ့ပတ်သက်တော့တော်တော်များများရပါတယ်ဟုတ်အော်ဝက်သားနဲ့တော်ပြစားဖို့ကကြာစံတို့ဒီထမင်းတို့အဲ့ဒါတွေပဲရတာပေါ့နော်ဟုတ်အဲ့တခြားအောင်300ပါညီမလေးကိုကြောင်းတာ300တော့ကျွန်တော်ကြာနေပြီနော်300ပဲကြောင်းပါတယ်ဟုတ်ဈေးနှုန်းကတော့ပွဲသေးတဲ့ပွဲကို900ပါညီမလေးကျန်တဲ့ဟာတွေ900ကဟိုပွဲလက်က18000ပွဲကြီးက3000နော်ဟိုတခြားဟာတွေကကြတော့ဟိုစုံတော့ဈေးတော့အတိကြတော့မသိတော့ဘူးပေါ့ကြိုက်တာတော့ကြိုက်ကြတယ်အကုန်လုံးကလေဝသားတို့တို့အပြင်ဟိုအကိုရဲ့အဲ့ဒီသုံးသက်သားဆိုတာကတော့အရန်ကြိုက်ကြတယ်အဲ့ဒီနှုတ်အုံသားတွေအရန်ကြိုက်ကြတယ်အဲ့ဒီအုံနောက်ဥပိတ်တွေအရန်ကြိုက်တယ်ကောင်းချင်းဥတွေအရန်ကြိုက်တယ်အကုန်လုံးကအကိုလုံးသမီးဟာအကုန်လုံးကလက်ခံပြီးအားပေးကြတယ်ကြိုက်ကြတယ်အကုန်လုံးပေါ့နေရာကြိုက်တယ်လို့အကုန်လုံးကြိုက်ကြတယ်အသားပြင်စင်တာအကိုကအကိုရွေးထားတယ်ပေါ့နော်ဟိုဘက်ဒိုင်ဆိုဒိုင်ပေါ့နော်ဥမာ2ဦး3ဦးပေါ့အကိုရွေးထားတယ်ပြီးတော့အဲ့ဒီအသားပေါ့မှာအကိုကြိုက်တဲ့အသားအဲ့ဒီဒိုင်ကရတဲ့အသားအကိုကြိုက်တဲ့အသားဖြစ်ရမယ်အကဲမဟုတ်ရင်အကိုကပြန်ပေးတယ်အကိုစိတ်ကြိုက်အသားဖြစ်မှအကိုကယူတယ်အဲ့လိုယူပြီးရင်ကိုကိုတိုင်မဲ့လှုပ်တယ်ဒီနေ့ထိကိုတိုင်မဲ့လှုပ်တယ်ကိုကိုတိုင်မဲ့ချက်တယ်ကိုကိုတိုင်မဲ့နေတယ်အကုန်လုံးပေါ့နော်ကိုကိုတိုင်မဲ့အဓိကလှုပ်တယ်ဒါမှပဲအရာလက်ရမပြောင်းပါဘောနော်ဟုတ်လက်ဆက်မှုရှိအောင်ကြတော့အကိုကညာသိပ်အသားကိုမထားဘူးမနက်အသားကိုနေချင်းချက်တယ်နေချင်းကုံအောင်ရောင်းတယ်အဲ့ဒီအရပေါ့နော်ဒါကလက်ဆက်မှုပေါ့အဓိကတော့နော် frozen သုံးလိုက်တာနဲ့ဒီအသားကပေါ့သွားမှာပဲဘယ်လိုဖြစ်ဖြစ်လေအဲ့လိုမျိုးဟိုအသားလက်ဆက်မှုမရှိရင်ရတာလည်းကောင်းလာမှာမဟုတ်ဘူးအချင်းအားကြတော့အကိုက FD ရပြီးသားအချင်းကိုပဲယူတယ်ယူပြီးရင်ကိုကိုတိုင်ဒီအကိုအညာထညာစစ်စစ်နဲ့ကိုပြန်ကြိုတယ်ကြိုပြီးရင်ကိုကိုဒီပေါ့နော်ဒီငရုတ်သီးစိတ်နဲ့အစားပေါ့နော်လက်လက်ဆက်ဆက်ကိုသုံးတယ်ပြီးအဲ့လိုကိုကိုတိုင်ပြန်ပြီးတော့နော်ကိုကြိုက်တဲ့တေးစီရောက်မှာပဲရအောင်ထုတ်တယ်ပြီးတော့အချင်းအားရက်ချံမထားဘူးချက်ချင်းဟိုမှာဖြစ်တယ်သုံးတယ်အဲ့တော့အော်ပြောမှဆိုဘိုင်းမနာဘောเนาะဆိုင်မှာဝသားတို့စားတဲ့လူတွေကိုအေးရအလကားတိုက်တယ်ကြိုက်တဲ့လောက်တော့နောက်တော့အသီးရွက်တွေသခွားသီးဆက်လက်ရွက်ကြိုက်တဲ့လောက်စားအလကားကျွေးကြတယ်အဲ့ဒါတွေအလကားပဲ free ပဲဘောเนาะဟုတ်ဝသားစီးတွေကလည်းအမြင်တက်တက်တော့ဒီလိုပို့ပို့ပြီးတက်တက်လာတယ်ဘောเนาะကိုကိုတိုင်းကိုကတော့ဈေးလိုက်တက်လို့မရဘူးလေမတက်တိုင်းကိုကတော့ပုံမှန်ဈေးတိုင်းပဲရောင်းနေတယ်ကိုနောက်ဆုံးဟိုနည်းနည်းပပကိုဒီဝန်ထမ်းတွေအားလုံးရက်တီလို့ရရင်ပဲခြေနဲ့ပါတယ်အဲ့လောက်ကြီးအကျိုးမြတ်ဘယ်လောက်ရမှဆိုတဲ့စိတ်မျိုးတော့မရှိပါဘူးအဲ့လိုပြောတာဟုတ်ဆိုင်ကွဲတော့အခုပါရမီမှာတစ်ဆိုင်ရှိတယ်ပေါ့နော်ဖွင့်လာတယ်ဒါပေမဲ့ဒီမြောက်တကုံဆိုင်ကလေဟိုစားသုံးသူတွေကဒီမြောက်တကုံဆိုင်ကိုပို့ပြီးသဘောကျကြတယ်ကျတော့ဒီမှာပဲက
ကဲဒီမှာပဲအဓိကဦးစီးပြီးလုပ်နေရပါတော့ဟိုဆိုင်လေးကြတော့နည်းနည်းသေးလေးသေးရဆိုတော့လေအဲ့ဟိုမျိုးဆိုင်ဝဲတော့ဖွင့်ပါပါခေတ်ကာလအချိန်ကြီးကောင်းတော့ဖွင့်မယ်ထပ်ပြီးတော့ဆိုင်ကနေလေ12နိုင်ဆိုရင်ဖွင့်တယ်12နိုင်အတိဆိုရင်ဖွင့်တယ်ဟိုတိန်းတဲ့အချိန်ကြတော့ကုန်တဲ့အချိန်တိန်းတာပဲနော်ဟိုလိမ့်စာကဒီကမြေတိုင်းလန်းနဲ့ဆယ်မြောင်းလန်းတောက်လောက်ကြလိမ့်မယ်45ရက်ကွက်မြောက်တကူပြီးကဟိုတန်တန်ရှင်းရှင်းပေါ့နော်ကိုကိုတိုင်ဒီလိုမျိုးတန်တန်ရှင်းလုပ်တဲ့အတွက်ကိုဟိုနောက်ဆုံးဒီဒုတ်ကလေးတွေအစတစ်ခါသုံးလေးတွေပဲထားတယ်ဟိုလွတ်ပြစ်တယ်ပေါ့ဟိုဘယ်တော့မှအဲ့လိုမျိုးပြန်သုံးတာရောင်းမရှိဘူးအဲ့ဒါကြီးလုပ်တယ်အဲ့ဒါကြောင့်မို့လဲဟိုဘာဖြစ်တာနာမည်ရတာပဲထင်ပါတယ်ဟိုကတော့ကျမ်းမညီညောင်ပဲလုပ်တဲ့အတွက်ကိုပေါ့နော်အားကြောင့်ပဲဟုတ်ဒီမှာအမြဲအားပေးနေတဲ့ဟိုစားသုံးသူတွေရောဟိုမရောက်ဘူးတဲ့ဧည့်သည်တွေရောဆိုင်အောင်လာအလေတစ်ခေါက်လောက်လာခဲ့ပါဦးလို့เนาะအရသာလေးမိကြည့်ပါအောင်ဒါမှပဲတကယ်ကောင်းနဲ့မကောင်းဆိုတာသိရမှာပေါ့เนาะအားလုံးဒီလိုမျိုးဝက်ပင်ရဲ့လို့ဖြစ်လာအောင်လို့ဒီစားသုံးသူတွေကပဲကျေးဇူးကြောက်ဖြစ်လာတဲ့အတွက်ကိုအားလုံးကျေးဇူးအထူးပဲတင်ပါခင်ဗျာဟုတ်Thank you.